အားလုံးမင်္ဂလာပါဗျာ။TV ရန်ကုန်တိုင်းကနေပြီးကြိုဆိုလိုက်ပါတယ်။ကျွန်တော်ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ကျွန်တော်မြန်မာနိုင်ငံရောကမ္ဘာမှာပါကျွန်တော်ရိုက်ခတ်သွားတဲ့ကပ်ရောဂါကြီးပေါ့ COVID-19နဲ့ပတ်သက်ပြီးတော့ကျွန်တော်လူတော်တော်များများကျွန်တော်ဒီတန်ဆိုးကျိုးတွေအများကြီးခံစားခဲ့ရပါတယ်။ဆိုတော့ဒီတန်ရာတွေကိုကျွန်တော်ကုစားတဲ့အချိန်မှာကျွန်တော်လူသားတွေများစုအသုံးပြုလာကြတဲ့ကျန်းမာရေးအထောက်အကူပြုပစ္စည်းတွေကုသရေးမှာအသုံးပြုတဲ့ပစ္စည်းတွေကိုဘယ်လောက်ထိကျွန်တော်ဥပမာ တကယ်မှလွန့်ပြန်နေတဲ့အနေအထားရှိတယ်။ရှိတော့ကတော့ဖြစ်တဲ့လူအားလည်းမသိပင်နဲ့ဖြစ်သွားတယ်။ဒါပေမဲ့ကုသတဲ့လူကလည်းအနာကပ်ပြီးကုလို့မလွယ်ဘူး။အဲ့တော့ဒီသားစုပဲဖြစ်ဖြစ်ကျမ်းမာရေးဝန်ထမ်းပဲဖြစ်ဖြစ်အနိကကုသကိုခက်တယ်။ကုသမယ်ဆိုရင်လည်းဟိုအာကာသယာဉ်မှုတွေဝတ်သူတွေပေါ့လေဝတ်စုံနေတယ်။ကုသအရာဖြစ်တယ်။အဲ့တော့ဒီဝတ်စုံကြီးကိုအားကိုးပြီးတော့ကုရတယ်။ဆေ
ပြီးတော့ဒီကျန်တဲ့လူတွေအားလုံးကလည်းမတ်စတာပဲမတ်စတာလို့မဖြစ်ဘူးမတ်စီကအမကူအားလို့ဆိုတယ်ဒုက္ခဆိုတော့နောက်တစ်ချက်ကဒီအခြေခံကိုယ့်ကိုယ်ကာကွယ်တဲ့ပစ္စည်းတွေမကဘူးအနေထားရဒီ remote ပေါ့လေအခုလည်းဆရာတို့စကားပြောနေ remote ပြောနေရတာပေါ့နော်ဟုတ်လဲဆိုတော့သူချင်းတယောက်တယောက်နဲ့တွေ့ပြီး interview လုပ်ရမှာအခုကျတော့ဒါ virtual ပေါ့လေလုပ်နေကြတယ်အဲ့တော့ကျန်းမာရေးစောင့်ရှောက်မှုမှာလည်းဒီလိုပဲ virtual ဖြစ်လာတာကြီးရှိတယ်ရှိတဲ့အခါကျတော့အဝေးကနေပြီးကျန်းမာရေးစောင့်ရှောက်တော့မယ်ဆိုရင်ဟောဒီစောင့်ရှောက်တဲ့ညမှာဇာတ်ကပစ္စည်းတွေရဲ့ယုံကြည်စိတ်ချမှုလိုလာတယ်ပစ္စည်းပစ္စည်းရတွေရဲ့စိတ်ချမှုဒီအသက်တမျှအရေးကြီးလာတယ်အဲ့တော့ပြန်ဆရရင် mask ကစားအခုဆိုလို့ရှိရင်နည်းနည်းတနိုင်ငံမှာဆိုရင် mask အတုတီဖမ်းမိလို့ဆိုတန်းပေါင်းများစွာဖျက်ဆီးလိုက်ရတယ်အဲ့တော့ဖျက်ဆီးရုံနဲ့ဖျက်ဆီးနိုင်တဲ့လူကတစ်မျိုးပေါ့လေမတိပဲနဲ့ဒီ mask အတုတီကိုအစ်စ်ထင်ပြီးတက်နေရတဲ့လူတွေကြတော့အသက်ပဲအသက်အန္တရာယ်ပဲအခုကကိုဗစ်ဖြစ်တယ်ဆိုရင်ရောက်ဖို့ဆေးဆိုတာကတော့ခက်မဖြစ်အောင်လို့လို့မရဘူးလားဆိုတော့ကာကွယ်စည်းနေကာကွယ်ထားလို့ရတယ်ဒီမှာတစ်ခါလာပြန်ရောကာကွယ်စည်းကအစ်စ်လာတူတာဆိုပြန်တာဒါတော့တော်တော်တော်တော့မှာကျမ်းမာရေးဌာနနေပြီးကျင်းရတယ်ကာကွယ်ရေးအတုတည်နော်ဝင်လာတာမျိုးရှိရင်သုံးရတာအန္တရာယ်ရှိတယ်ဆိုလိုတာကာကွယ်စည်းထိုးခံလဲလို့နာရအကြောင်းမဟုတ်ဘူးအဲ့ထိုးခံလဲတာကြီးကအတုဖြစ်သွားရင်ခက်အဲ့ကြောင့်ကနိုင်ငံကဒီကာကွယ်စည်းအစ်စ်တွေကိုနော်တောင်းခံပြီးစနစ်တကျထိုးပေးမယ်ကျမ်းမာရေးဝန်ထမ်းတွေနဲ့ဆက်ပြီးဆောင်ရွက်နေတာတောင်းအောင်အမတန်ကြီးတယ်ဒါရည်လည်းဆက်ဖြစ်လို့ဒါဒုတိယချက်ဆိုတော့ဒီနေရာမှာဈေးရယ်ဈေးပစ္စည်းရယ်ပါလာတယ်အဲ့တော့ဆရာတို့ကဈေးဝါးကိစ္စကိုတော့ဒါဆရာဝန်နေနဲ့အများကြီးဆိုင်တဲ့ကြောင်မဆွေးနွေးခြင်းတော့ဒီမှာတော့ဒီပစ္စည်းကိရိယာရယ်နဲ့ပတ်သက်ပြီးတော့ဆွေးနွေးခြင်းနဲ့အဲ့တော့ပထမပြောခဲ့ပြီး mask တွေဟာအခုဖြစ်ခဲ့တာရှိတယ်နောက်တစ်ခုကဟို mask ကကောင်းတယ်ဒီ mask ကကောင်းတယ်နောက်ထပ်တမ်းမှာဖြစ်မယ်စသဖြင့်ပေါ့နော် mask နဲ့ face mask ရှိနေတွေ့တာပဲအမျိုးမျိုးတွေပြောနေကြတယ်ဒါပေမဲ့အဲ့လိုတက်နေတဲ့ဇာတိရပဲကုကရင်လောကုရယ်ပြီးတဲ့လူဟာပြီးတယ်။အားကြောင့်လဲဆိုတော့မလွဲတာမရှောင်တာလို့လူတွေကဒီအပြစ်ဝကိုယ့်ကိုယ်ကိုမကာကွယ်နိုင်ခံတာမိတာပဲ။သူကအခုဒါဆရာကအဝေးဆက်သွယ်ရေးနဲ့ပြောနေလို့အဲ့တော့ mask မတက်လဲရတယ်တောင်းတနေမှမတွေ့ရဘူး။အမေဒီလိုစတူဒီယိုထဲမှာဟိုမတ်တက်ပြီးတော့ဘယ်လိုဆွေးနွေးမလဲအဲမတ်စပက်တာဖက်နဲ့ဆွေးနွေးရတဲ့အခါကျတော့ဥဆက်ဖို့ရရင်တော့ကိုမသိဘူးဒီလေထဲမှာဘယ်လောက်ထိဒီပေါ်ရပြနေတယ်လဲဆိုတော့ဘယ်လိုမမြင်ရအောင်မသိတဲ့မမြင်ရတဲ့အရာတွေကိုကာကွယ်ဖို့မှာတခါဆရာတို့က
ဘာသုံးလဲဆိုလူတွေရဲ့ယောဂလက္ခဏာတွေသိရှိနိုင်အောင်ဆိုပြီးတော့ဒါဘုဒ္ဓကြီးလည်းဘယ်ဉာဏ်မှာပဲဖြစ်ဝင်ဟောကြည့်လိုက်ရင်ဒါဥချိန်တိုင်းပုဂ္ဂိုလ်ချိန်တိုင်းကရိယာကိုဆရာတို့ငယ်ခေတ်ကတော့ဗဒရိုင်းကြီးနေတိုင်းနောက်ပိုင်းကျတော့ဗဒရိုင်းကအန္တရာယ်ရှိရင်နာကန်နေရတယ်သူ့အသက်ရှင်မှုလည်းလို့တော့ဒါလည်းဒီဆက်နဲ့လမ်းပြီးတော့ပေါ့နော်ဒါလည်းကောက်ကလေးနဲ့လမ်းပြီးတော့ချိန်လိုက်တာနဲ့ပူချိန်ဘယ်လောက်ရှိသလဲဆိုတာသိရတယ်။အခုဆိုပူတွတ်တက်လာတော့ဒီပူချိန်တိုင်းနဲ့ညမှာလက်ကလေးဖြန့်ပြလဲရုံနဲ့ကိုပူချိန်ဘယ်လောက်ရှိသလဲဆိုတာသိလာတယ်။ဒါဖြစ်ရင်အဲ့ဒီကိုပူချိန်တိုင်းနဲ့ပစ္စည်းကြီးကစစ်ရလားမှိုင်းရလားဒါအကြီးကျယ်ပြဿနာဖြစ်နေတယ်။ဘာလို့ဆရာတို့ဝေချာရင်ဝေချာရည်ဆိုဝေလိုက်ကြတာလဲ။စစ်ကြဟိဆိုတဲ့ကကျတော့အကုန်လုံးကလည်းဒါဒီကောက်တစ်ခုကတော့ဒါစူပါမတ်ကတ်မှာလက်ရှိမှာဖြစ်ရှိသို့သောအခုပြန်လဲစစ်စစ်လိုက်တဲ့အခါကျအချို့ပူချိန်တိုင်းတဲ့အားတွေကသူကဒီဘယ်နည်းရောင်ချင်တဲ့အတိုင်းတာလေတွေ့လဲမရောင်ချင်လေးထွက်လာရဲ့မကူဘူးထင်းနေပြန်ဝင်သွားတယ်ပြန်တုံးပြန်တဲ့ခါမှာဘယ်လောက်ဒီလူလဲဆိုတာဒါနဲ့အခုအချို့တွင်းလာတဲ့အဲမှာလူတို့တိရစ္ဆာန်တို့ထိမိရင်အန္တရာယ်ရှိတယ်ဒေသရောင်ချင်တွေပါတဲ့စက်ကရိယာအတူကပူဂျင်းကိုဘယ်ဟာတွေတိုင်းမလဲဆိုတော့စက်ရဲ့အပူချင်းတို့ပစ္စည်းရဲ့အပူချင်းတို့အဝေးရည်နဲ့လမ်းတိုင်းမကြရဘူးဖြစ်တယ်။ဒါဝင်သိဖင်းနဲ့တွင်းလာတဲ့အခါမှာလူတွေတိုင်းလဲတိုင်းရောပြဿနာပဲ။ဒါပေမဲ့မသိလိုက်ဘူး။ကြော်ညာထဲမှာကြတော့မရေးထားဘူး။ကြော်ညာထဲမှာမရေးထားဘူး။လူတွေနဲ့တိရစ္ဆာန်တွေ300မသိလို့လုံးဝအေးမထားဘူး။ဆိုတော့ဒါမျိုးတွေကိုဝယ်မိသွားတဲ့လူတွေရှိတယ်ဒီမှာဖြစ်လာ။ဆိုတော့ဒါမျိုးတွေကဆရာတို့maybe စစ်နေကြည့်နေလို့ဆိုတော့ရုံရုံနဲ့ဖြစ်နေတဲ့အချိန်မှာဒါမှမစဉ်းစားနိုင်ဘူး။ဒါပေမဲ့ဆရာတို့အခုကျတော့ပြန်ကြည့်ဖို့လိုလာပြီ။နော်။ဒီပြန်ကြည့်တဲ့အခါမှာလည်းအရေးကြီးတဲ့ချက်ကဆရာတို့ကိုယ်အပူချိန်ကိုအပြန်းနေတိုင်းတာနဲ့နော်။ခန္ဓာကိုယ်အတွင်းနဲ့ဒါလူတွေကလုံးဝကဗလာတိုင်းနဲ့တိုင်းမှုကြတဲ့လူကြီးပဲ။အဲ့တော့ဒါနဲ့ဘယ်သက်သက်ကိုတိုင်းရင်အပူချိန်မှန်တယ်။ဒါမှမဟုတ်တော့ကလေးတွေဆိုရင်ဂျိုင်းမှတိုင်းတယ်။အိမ်မှာတဲ့ခုနကဆိုရင် plus 1ပေါ့အပေါင်း1ဆိုပြီးအဲ့လိုလုပ်ရတယ်ဆိုတော့အခုကျတော့အဲ့ဒီမှာဒီအရေးပြားကိုတိုင်းတဲ့ဟာကိုဒီ digital thermometer တွေပေါ်လာတယ်ပေါ့နော် digital ဒီဗဒါတိုင်းပေါ်လာ digital တိုင်းပြီးတော့တချို့တွေကဖြစ်မမီတော့တဲ့အခါမှာတိုင်းလို့ရတယ်ဟာအပေါင်း1ရှောက်လုပ်နေရတယ်ရှိတယ်အဲ့တော့ဆရာကိုယ်တိုင်လည်းတိုင်းကြည့်တယ်တိုင်းကြည့်တဲ့အခါကျတော့ဗဒါတိုင်းတိုင်းနေကြပြတ်သေးကိုတိုင်းနာနေ digital thermometer နဲ့တိုင်းတိုင်းတိုင်းဆိုဒါကမှနှစ်လောက်တော့ပေါ့တိတ်ကြီးကြီးကျယ်ကျယ်တော့မဟုတ်ဘူးဆောဒလက်လာတော့လက်ခံတယ်သို့တော့ဒီတိုင်းတဲ့ပစ္စည်းဒီလိုတိုင်းလာတော့ဖြစ်ဘူးအချို့နေရာတွေမှာဆိုလို့ရှိရင်သူကစိုးတိုင်းနဲ့စိုးကနေပြီးတော့အပူချိန်တိုင်းနဲ့ဗလားတိုင်းနဲ့ရှိတယ်ဆောဒါတို့ဒေသမကြီးထားမင်းနဲ့စိုးတိုင်းနာပစ္စည်းသွားတိုင်းနေလေပြဿနာလေဆောဒါဒီကုန်လုံးဆရာတို့ကထင်ရှားတဲ့ဒါဟိုတည်းပေါ့အထောက်အထားကြီးပြဘူးအခုဆိုလို့ရှိရင်ဆရာတို့ကျမ်းမာရေးဌာနကလည်းအများအားအစားအသောက်ကစားတွေ့လိမ့်မယ်အလှကုန်စားတော့အားလုံးဟာညမာစားနဲ့မရေးရင်မရဘူးဒီနိုင်ငံဟန်လာလားညမာစားနဲ့တင်းတင်းရှားရှားရေးရမယ်ဆိုပါလာတယ်အဲ့တော့အခုကျတော့အဲ့ဒီလိုမျိုးတင်းတင်းရှားရှားရေးပြီးတော့စစ်ဆေးပြီးတော့မှပြင်သင်းမှုဟာလိုအပ်လာတယ်ကိုယ်တိုင်နဲ့ခံစားနေရတယ်ရှိတယ်ဒါလည်းဆိုတော့ဆရာတို့ဒီအခုခင်မှာတော့ digital ပေါ့နော်တွေးတိုင်းတာလည်း digital နဲ့တိုင်းတယ်ဆရာတို့ငယ်ခက်ကတော့တွေးတိုင်းတာဗဒါတွေးတိုင်းတွေးချိန်တိုင်းတာ ਨੇ တိုင်းတယ်ဗဒါနဲ့တိုင်းတဲ့ခါကျတော့ဆရာတို့ငကြက်ကိုသုံးရတယ်ကို့နားနဲ့ကို့တွေးချက်ကမှတ်ပြီးတော့မှဒီတွေးချိန်တိုင်းရတာပေါ်သေးအောင်လေအခု digital ကြီးပေါ်လာတော့သူကဘာကွာပါလဲဆိုတော့ sensitivity ခွာပေါ့နော်ဟိုဆွဲဆောင်ပြီးတော့မှတ်တဲ့နေရာမှာလူနားနဲ့မကြားခင်နဲ့သူကကြားနေပြီဆက်ဆိုတော့ကျော်လူနားနဲ့သိနိုင်တဲ့ဗလားချိန်ကစက်ကစောပြီးပြီစောပြီးပြီတော့သူကဥမာဆိုတော့120ဆိုရင်သူက125လောက်ဖြစ်တယ်125ဆို130လောက်ဖြစ်ဒါကကြာသွားပြီတော့အောက်သွေးကြတယ်လည်းဘယ်လိုလဲဆရာတို့လူအနေနဲ့နားကမကြားတော့ဘူးငကြမ်းမှမကြားတော့ဘူးဆိုချင်းကသူကကြားနေတယ်သဘောရှိဆိုတော့ဆိုဆက်နေသူကအနေနဲ့ဆိုချင်းအောက်သွေးကြတယ်သူကသူပြတဲ့ဟာလူမှရှိနေရတယ်ပို့ပြီးတော့
သေးစိတ်အတိကျကြတော့မှာသင်္ကန်းနေငါးလောက်ထိဝါရီရှိတယ်။ဒါလောက်ကစက်တင်နာမရှိဘူး။ဆရာတို့ဒီစရာကြာကြာလဲမကောင်ဘူး။သူကဘူးကွန်ပျူတာတွေလိုပဲတော်ကြအစ်ပေါ်အစ်ပေါ်နဲ့တယ်လီဖုန်းနဲ့တလူပဲပေါ့နော်။ကရင်ကရင်နဲ့ဟောင်းပြီးတော့ဒုက္ခရောက်နေရှိတယ်။ဆိုတော့ဆရာတို့အနေနဲ့ဒီအသစ်သစ်တွေပေါ်လာတဲ့အချိန်မှာဗာပြဿနာတက်လဲဆိုတော့ဒီစတဲ့တွေကလည်းခက်မြန်မြန်ဟောင်းသွားတယ်ခက်မြန်မြန်ပြတ်သွားတယ်။ဘူးဆရာကိုယ်တိုင်နော်တွေးချိန်တိုင်းတဲ့အခါမှာသုံးချိန်တိုင်းရင်သုံးမျိုးထွက်နေတယ်။တကယ်တည်းဘယ်နှကဒီတွေးတိုင်းနဲ့ဆမခက်ပြီလားအဲ့တော့ကိုယ်ကအသိဉာဏ်လို့ကိုယ့်လက်ထဲမှာဒီကဒါးနဲ့ဒါတွေးတိုင်းတာရှိနေတယ်။အဲ့တော့ဒီလိုညာမျိုးတွေမှာဒီလိုအခက်ခဲတွေကိုအခုကျကိုယ့်အကိုတိုင်ညာတယ်လေ။မကိုဗစ်ဖြစ်လို့ဒါဒီ positive ဖြစ်တယ်ဆိုတဲ့မှာဆိုရဆိုလူနာရောလူနာစားကိုဝင်ပြီးရင်ပြန်မထွက်ရတော့ဆရာကပြန်မထွက်ရပဲနဲ့တွေးချိန်နဲ့တိုင်တိုင်ဒီစီကြိုတွေးကြိုပဲတိုင်တိုင်အဲ့မှာရှိနေတဲ့ပစ္စည်းကိုထိုင်ရတယ်တိုင်ရတဲ့အခါကျတော့ဒါတွေကမမှန်ခဲ့ရင်ဒုနာမဒုက္ခအများကြီးရောက်တယ်အဲ့ကြောင့်မို့ဒီပစ္စည်းတွေရဲ့မှန်ကန်မှုကိုအများတိုင်းလို့စစ်စစ်ပြင်းပြမှုလို့ခေါ်တယ်အဲ့တော့တခါစီကြိုတွေးကြိုတိုင်တာလည်းပဲကိုဗစ်ဆိုလို့ရှိရင်အသက်တန်ကိုဗစ်ဖြစ်ပြီဆိုရင်တွေးလို့မှန်ချင်ရမယ်စီကြိုတွေးကြိုအဲ့ရမယ်နောက်တစ်ခုကပါလဲဆိုတော့ဒါ green ပေါ့ရေပြားမှာရှိတဲ့ oxygen ပေါ့နော်ဒါ SPO2 ခေါ်တာပေါ့အဲ့တော့အစိုးဆုံးကတော့ရေပြားတိုင်းနဲ့ဒီ SPO2 လက်မှတ်ညံ့ပြီးတော့တိုင်းနေတာလေးဆိုသူကအတိအကျမဟုတ်ဘဲနဲ့မမမကန်ဖြစ်သွားရင်အဲ့မှာလူနာမျက်ပြူဆိုင်တာပဲဆိုရှိရမယ်ဟာ98 99တရားတော့တရားမရှိရင်တော့မှ95နဲ့99အထိတမှာရှိနေတယ်ဆိုရမယ်တိုင်းရင်းနဲ့92လောက်ဖြစ်နေတာလေဒါကဓာခေရလည်းကုန်ပြီအဲ့တော့ဓာခေရအားနေသွားတဲ့အချိန်မျိုးဓာမျိုးလေးကြီးရာစားဒီအဖြစ်မမှန်ဘူးအဖြစ်မမှန်ဘူးဆိုတဲ့အနေထားလေးကြီးဖြစ်လာရင်ကိုယ်လည်းလာကြည့်မယ်လို့လည်းမရှိဘူးကိုယ်လည်းထွက်ပြလို့လည်းမရဘူးဒီမှာအဝေးနေလှမ်းပြီးမော်နီတာလုပ်နေတာပေါ့ရီမုတ်ကွန်ထရိုးလုပ်တာချင်းကိုတုံးနေရတယ်ကို့အနားမှာရှိနေတယ်တမယ်ရေးစင်ကပစ္စည်းတွေရဲ့စိတ်ချရမှုမှန်ကန်မှုဒီအခါမှာဒီပစ္စည်းတွေကိုခိုင်တွဲအသုံးပြုနေတဲ့သူတွေရဲ့ကျွမ်းကျင်ဒီသုံးခုလုံးဟာဆရာတို့ကပြဿနာရဲ့အများကြီးရှိတယ်ဒါတွေကိုဆရာပြောချင်လို့လဲဒီလိုဟောလीအစီအစဉ်မှာပြောချင်ဖြစ်တော့ဟုတ်ကဲ့ပါဗျာကျွန်တော်အခုဆွေးနွေးခဲ့တာကတော့ကျွန်တော် COVID-19 မှာအလူလက်ခံစားခဲ့ရတဲ့ကျွန်တော်တို့ရအားလုံးအသုံးပြုရမှာကုသရမှာတော့ကာကွယ်ရမှာအသုံးပြုခဲ့ပစ္စည်းကရိယာတွေဆေးပစ္စည်းကရိယာတွေဘလောက်တိကျွန်တော်တို့ရဲ့အသက်လုံခြုံမှုရှိလဲဆိုတာကိုကျွန်တော်တို့ဆွေးနွေးခဲ့ကြတာဖြစ်ပါတယ်ဆိုတော့ဒီအကြောင်းအရာကိုတိရှိခဲ့ကြတဲ့သူအားလုံးကျေးဇူးများတင်ပါတယ်ကျွန်တော်ကတော့ဆောင်းလင်းထပ်ပါ